ဒီဇင်ဘာလ၂ရက်နေ့လယ်ပိုင်းကထိုင်းနိုင်ငံဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာတရားရုံးကနေလက်ရှိ၆ပါတီညွန်ပေါင်းဆိုရတဲ့က၃ပါတီကိုနိုင်ငံရေးလုတ်ပိုင်ခွင့်နေဖျက်သိမ်းတယ်လို့ကြေညာလိုက်ပါတယ်။ဖလာဗျာပကောပလတ်မန်နိုလ်ဝါဒူကာလေ့တန့်စမတ်လက်ရှိဝန်ကြီးချုပ်မစ္စတာဆုံချိုင်းကောင်းဆောင်နဲ့ ဒီပါတီတုံးခုကဘိုးကော်မတီဝင်ပေါင်း၁၉၀ကိုနိုင်ငံရေးလုတ်ပိုင်ခွင့်ရွေးကောက်ပွဲဝင်ပြိုင်ခွင့်ငါးနှစ်ပြည့်ပင်တယ်လို့တရားသူကြီးကနေစီရင်ချက်ချခဲ့တာပါ။၄၀ကျင်းတစ်ခုကိုတင်ပတ်ပြီးတော့အစိုးရဆန့်ကျင်ဆန္ဒတွေပြနေကြတဲ့ PAD ဖွဲ့သားတွေကတော့တရားရုံးရဲ့ဆုံးဖြတ်ချက်ထွက်လာပြီးနောက်ပိုင်းသူတို့တွေအောင်ပွဲရပြီဖြစ်လို့ဆန္ဒပြပွဲတွေကိုရပ်လိုက်တော့မယ်လို့ကြေ
Sanari Piaja Yin, Song Pia Cheku, Sony Gajawari. Long Yegale, Eniama, Tugu, Tincha Tarawa. They are only a Song Pia Chet Tolabino by UDD Puetariga, Eddie Song Pia Cheku, Machina Pulu, Ganga Jabari. I don't agree the justice today because I think it's unfair. The Song Pia Cheha, Mateabu, General the Bomb to Namu, the Chu Tiadu Jiriha, Anna Shini Beka Pinide. ပြည်သူတွေကတင်မြောက်ထားတဲ့နိုင်ငံရေးပါတီတွေကိုပြစ်မှတ်ထားပြီးတော့ဖြည့်စည်းနေကြတဲ့သူတွေပါလို့ဆန္ဒပြနေတဲ့ UDD ဖွဲ့သားတူကနေပြောသွားခဲ့တာပါအခုဆိုလို့ရှိရင်ဝန်ကြီးချုပ် Mr. တက်တာလာတဲ့အခြေအနေတွေရှိလာတဲ့ဆိုပေမဲ့တင်းမာမှုတွေဆုံးတက်ဖို့ကတော့မလွယ်သေးဘူးလို့ယူဆပါတယ်ကျွန်တော်တို့မြင်လာတော့လေအခုလောလောဆယ်ဒီဝန်ကြီးချုပ်စွန်ချိုင်းအပါဝင်ပေါ့အဲဒီအစိုးရဖွဲ့တွေကတချို့နှုတ်ထွက်သွားတဲ့အတွက်အဲလက်ရှိအခြေအနေကတော့တက်တာမှုရတာတော့အမှန်ပါပဲဒါပေမဲ့ဒီဟာကနိုင်ငံရေးပြဿနာဖြစ်နေတယ်ပဏိပက္ခဖြစ်နေတဲ့အခြေအနေတရကလုံးဝချုပ်ငြိမ်းသွားန
Guahamu, Dodoligo, Jimani, the General Mimare. A good name, a chin it is out, Nagoga, Dizema Lale, Giant, Tanning and Chima, Muma, Jimbabu, Season Tari, ASEAN Tate, Sunny Wagule, Shu Saint Tariavare, come here.